မြန်မာနိုင်ငံလုံးမှာအခြေခံပညာအထက်တန်းကျောင်းစုစုပေါင်း 8,183 ကျောင်းရှိရတဲ့ကကျန်းမာရေးစမ်းသပ်မှုပြုလုပ်ပြီးဖွင့်ခွင့်ပြုပေးခဲ့တဲ့ကျောင်း 3,996 ကျောင်းရှိပြီးဖွင့်ခွင့်မရသေးတဲ့ကျောင်းပေါင်း 3,184 ကျောင်းကျန်နေသေးတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ရေးသားချက်အရသိရပါတယ်ဇူလိုင်လ21ရက်နေ့ကမြန်မာနိုင်ငံတဝမ်းရှိအခြေခံမြညာထက်တန်းကျောင်းတွေကိုပြန်လည်စတင်ဖွင့်လှစ်ပေးနေရဖြစ်ပြီး COVID-19 ရောဂါတားဆီးကာကွယ်ရေးနဲ့ပတ်သက်ပြီးဆောင်ရွက်ဖို့လိုအပ်နေသေးတဲ့ကျောင်းတွေကတော့ဖွင့်လှစ်ခွင့်မရသေးရဖြစ်ပါတယ်။ COVID-19 ရောဂါကာကွယ်ရေးဆိုင်ရာလိုအပ်ချက်တွေဖြည့်ဆည်းပေးပြီးပြန်ဖွင့်ခွင့်မရသေးတဲ့အခြေခံမြညာထက်တန်းကျောင်းတွေကိုဖွင့်ခွင့်ပေးသွားမှာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်ကနေတဆင့်ပြောထားပါတယ်။မနေ့ကကျောင်းဆက်တက်တဲ့အခါကျောင်းသားကျောင်းသူတွေပုံစံအသင့်နဲ့စာသင်ရတဲ့အတွက်ခက်ခဲမှုတွေရှိရလို့ကြားပါရယ် mask နဲ့ face shield တွေကိုအကြာကြီးတက်ထားရတာတငယ်ချင်းတွေအချင်းချင်းခက်ခွက်ခွာနေကြရတွေဟာသူတို့လေးတွေအတွက်ခက်ခဲမှအမှန်ပါထို့အတူဆရာဆရာမများလည်းရခင်အားထပ်ပို့ပြီးစိတ်ပင်ပန်းလူပင်ပန်းဖြစ်ကြရလို့သိရပါတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကသူ့ရဲ့လူမှုကွန်ရက် Facebook မှာရေးသားထားပါရှင်